ဥပထွက်ခွန်ကြလီကိုဇန်နဝါရီလ22ရက်နေ့မှာ14ကြိမ်မြောက်ရုံးထုတ်ပြီးတဲ့နောက်မှာတော့လိုင်မျိုးနယ်တရားရုံးကဆက်သွယ်ရေးဥပဒေပုံမှန်66ဂါကြီးနဲ့ထောင်ဒဏ်6လချမှတ်ခဲ့တာပဲဖြစ်ပါတယ်။ကျားကြားတယ်ကျားလည်းရန်ခက်ခဲပါကျားဒီနေဒီသက်ဆိုင်ရတယ်လားကောင်းဆုံးလုပ်ပြတယ်ဒါပေမဲ့ရင်းမှုတွေမရှိရကြဘူးကျွန်တော်တို့ဘာမှမလုပ်တဲ့ပုံမှန်ကျွန်တော်အခုကျွန်တော်တို့လက်ချအောင်ဟုတ်ဗာနဲ့အလားတူတယ်ဆိုရှင်ကျွန်တော်တို့ဒီဘိန်းတော့ဆရာကို ECG ဆက်ဖတ်ခိုင်းတယ်လို့ပြောတော့နော်ဘယ်ကနေဘာဖတ်ရမှန်းမသိဘူးနဲ့ကျွန်တော်တို့ထောက်ကြရတယ်ဆိုတော့ဒီလိုမျိုးအခြေအနေမျိုးကိုနောက်လည်းမဖြစ်အောင်လို့ကျွန်တော်လည်းတကယ်ဆုတောင်းပါတယ်အားလုံးလည်းလူငင်းချမ်းသာကြပါဟုတ်ကဲ့ဥပဒေခွန်ကြလီကဗိုလ်ချုပ်မှူးကြီးမင်းအောင်လိုင်ရဲ့ရုပ်ပုံကိုကချင်လုံကြီးဝတ်ထားတဲ့အမျိုးသားတယောက်ကခြေထောက်နဲ့နင်းထားတဲ့ဓာတ်ပုံကိုလူမှုကွန်ရက်ပေါ်မှာပြန်လည်မျှဝေခဲ့တာပဲဖြစ်ပါတယ်။ဖာကြီးပေါ်ခြေတာဥပဒေအရအမတ်ကချက်ပေးချပြီးဖြစ်တဲ့နိုင်ငံသားတူးပြောင်းခြင်းကြောင့်လွတ်လပ်စွာထုတ်ပေါ်ပြောဆိုခွင့်ကိုတိုင်းရိုက်ခံတာတဲ့ဥပဒေတစ်ချက်ကြောင့်ဘယ်လိုဥပဒေမျိုးဖြစ်စေကဖာကြီးပေါ်ခြေတာဥပဒေနဲ့ပိုက်ညီဘူးဆိုရင်အဲ့ဒီဥပဒေကိုဟာတယ်မယ်ဘူးလို့ဖက်စီပုံအခြေခံဥပဒေမှာတော့ဖော်ပြထားတာဖြစ်ပါတယ်။အဲ့တော့ဖက်စီပုံအခြေခံဥပဒေကတော့ကြော်လွန်ပြီးတော့မိတ်ချတဲ့သဘောပေါ့။အဲ့တော့ဥပဒေဟာဥပဒေနဲ့ညီညွတ်ဘူးလို့ပဲပြောပြရစေ။အဲ့တော့ဖက်စီပုံအခြေခံဥပဒေဟာလိုအပ်ရင်တက်မလို့ကာကွယ်ပေးမယ်။လိုအပ်ရင်သူတို့ကြိုက်တယ်လို့အသုံးပြုမယ်ဆိုတဲ့သဘောမျိုးလို့ပဲကျွန်မတည့်ပြောပြရစေ။အမှုရေးဆိုင်ခဲ့တဲ့မှာဥပဒေခွန်ကြလီကိုကျမ်းမာရေးအာမခံရဖို့ရှောက်ထားခဲ့ပေမဲ့လည်းပယ်ချခံခဲ့ရပါတယ်။အခုချမှတ်လိုက်တဲ့ပြစ်ဒဏ်ပေါ်အယူခံဝင်ဖို့အတွက်ရှေ့အနေနဲ့တိုင်ပင်ဆောင်ရွက်သွားမယ်လို့လည်းပြောပါတယ်။ဟုတ်ပါတယ်။ဒီတော့အရန်အေးတော့နော်။အေးလိုင်းလည်းဖြတ်အောင်လို့ကျွန်တော်တို့ကြားထားတဲ့အတွက်ကြောင့်ဒီနောက်ထပ်မြစ်ကျပန်းနာယောဂါဆိုးွားလာမှာပေတို့အရန်ချက်ပြီးတော့ရေဖြတ်မှာအဲ့ဒါကိုကျွန်တော်တို့ကဆိုးရင်ပြပါပါမယ်။ဆေးအပြင်းစားတွေပေးနေတယ်ဆိုပေမဲ့လည်းအဲ့ဒီဆေးအပြင်းစားတွေကိုတောက်ရတဲ့အတွက်ကြောင့်လည်းတစ်ဖက်မှာဆေးရဲ့ဘေးထွက်ဆိုးဆိုးတွေကိုလည်းခံစားနေရပါတယ်။အဲ့လိုမရဘူး။ရှင်းတုံနဲ့နော်ဟိုခြေလက်တွေပုံပြရင်ဖြစ်တယ်။အဲ့လိုမျိုးရောဂါလက္ခဏာတွေလည်းခံစားနေရတယ်။သူ့ကိုဆက်သွယ်ရေးဥပဒေပုံမှန်66ဂါကြီးနဲ့ရန်ကုန်တိုင်းစစ်ဌာနချုပ်တက်နဲ့ဦးသည့်အရာရှိဒုတိယဗိုလ်မှူးကြီးမင်းထွတ်ကတရားလိုလောက်ကတရားစွဲဆိုခဲ့တာပါ။ဒီကနေ့အမိန့်ချမဲ့နေ့မှာတော့နိုင်ငံတကာအဖွဲ့အစည်းချို့နဲ့တန်ယုံကတာဝန်ရှိသူတွေလည်းဒီမှုကိုလာရောက်နားထောင်ခဲ့ကြပါတယ်။ချုပ်ရခံစား권ရရှိတာကြောင့်သူကနောက်ထပ်3လနီးပါးပြစ်ဒဏ်ခံရမှာပဲဖြစ်ပါတယ်။ကျွန်တော်အောင်ကျော်ပါခင်ဗျာ။